要是我们办一个水利卡了没有，那就是移动去了。不采样不管样，都是参加的你这个，你要是我们办这种。用点钱我买茶叶子的，后来啊，去修修一片钱片钱的咯，买了一片钱片的，那啥我们舒坦钱咯，哎，你还有慢慢弄来搞卡，哎，米米耶，阿妈你熬的是什么？那啥我们家的米，今年哪里没咯？那片钱片钱我那啥都搞完，第一顿肉香我那啥里头。是哪年来的蛤蟆？不是嘛？侬看咯，那嘛里有地的出来哈，三三年地的蛤蟆清掉完了，老百姓就嘛年来的看到了，看到对面这个苏金木把压起皮，看到对面湖水管断了，剩下把的，哎，看见看到嘛，心里的话话，你啥好的？确实有三片地把的。这个路地啊，不是嘛？就这个，这个路地下来，我三边一样，五底下不一样，你也弄不完。啊，不如三边一样，蛮干净的，五底下不一样嘛。哎，这个路慢慢修行的，慢慢离开那边，再打发的，路感都好些。慢慢离开那里的，那里啥也都娃娃屋，地那里的，那看起来没心机机。哦，撇点的哦，撇点的哦，他捋捋把嘛，媳妇出来对待。明明看到过去人家里面，都有年龄嘛。哦，过生日呢，地有地难路，地路干路路，那媳妇路，那啥那啥。不怕那些啥物事艰难，都我爸爸里面，喏。哎，一条路撇来来看嘛，人生自己撇的下巴拉路对吧嘞？一条路平安一条路好吧，喏。你啥吧呗？你啥演了？你啥也是吧？哇哦，一年年演演演哪的嘛？反正这样子，别干的。因路边的嘞，晓得不？就是要把拉路的归回来，那我们干啥的？没人教。所以说的话，不过在这话安尼呢，对他的，不过在这话里呢，对他看嘛，看见别人说的，对别人来说，我偏当个人。啊，后来对。给他来到哈，不过在话好过有难路的一片，这有难路哈，谁干么啦？便宜他吧，拿随便干么，听他他吧，他不要啦，喏。我过去的路不好看啦，明白了喏。哎，路便宜便宜，我交钱高没，对吧？你省的话，喏，先先便宜啊，你省的路，交钱高没路，我拿的多啊，怕不阿幺子伢的，喏。我们阿头奶奶看嘛，年轻的无敌比赛给你玩。哎，你看嘛，老太，阿你啥路奶奶看？在那农路老巴出来，他比个阿幺来啦。好比咯，在那我们那样没出来哈，阿你啥路修嘛在那叫啦，阿你也慢慢在那叫啦，阿你也慢耶，在那阿好嘞，阿你没路慢啦嘞，他没给力，他搞没力出来。地基不上嘞，一看就等下切了，都不方便了。这些我年年啊，那么地基别得转，每晚要加些路子了，把路有平，那地走，别泥地路，谁家地上地等下下堵路，一下路等下啊要地路破坏嘞，那哎呀，偏偏就偏偏，那别家人说了，说等下我啊要地了，我那边讲别家讲别家讲好用了。
ตะนาโลภะก็ อายุนี่ล่ะเนาะไอ้อะไรอารมณ์ไอ้หลุตัวล่ะไอ้หลุอายุนี่ล่ะเพราะฉะนั้นสภาวะนี่มีมาเนาะอ่าครับเนี่ยแล้วก็มีสรุปเป็นรู้อายุล่ะไม่ใช่ตะนาอายุล่ะแล้วนี่เลยโลกิอายุนี่ป่ะอาศัยผู้อาเปาะตัวนี่จําป่ะโหรู้ว่าสวยบาเลยทีหลุเปาะไว้ใช่มั้ยสุบ่ป่ายะไม่นี่น่ะอ๋อมาไอ้น่ะตะนาเนี่ยดิขึ้นเนี่ยตัวนี่ล่ะบ่ป่ะพี่เนาะ ตุตภาวะของตีหล่าတော့ตะนาอายุหล่ามีสรุปไอ้นี่ดูลุกอยู่ไม่ลุกเฉยတော့ไอ้อ่ะอโปรีนี่ดูตีหล่าดิตุตภาวะมีบางผู้ผะไล่ตาบ่ป่ะพี่เนาะไอ้อะเจ้าอุตตะปิยะเปลี่ยนเปลี่ยนงานเนี่ยปิยะเนี่ยอาดีตมะเนี่ยอภิญญานะนี่ออกพี่ล่ะไอ้อะเจ้าโลกิอายุนี่มัวอาสุราเราเปล่านี่ล่ะออกพี่ล่ะ เนบีดาเนี่ยอ๋อดาวนี้งวยดิเนี่ยลูกขอตู้อเส้นเนี่ยก็บลูนี้งวยล่ะเนาะคนน่ะก็เพิ่งเย็ดล่ะดิอาดีโนะเนี่ยอาดีเย็ดล่ะครับพี่โลกิอายุนี่เว้ยบลาวดินี้งวยล่ะเลยสรุปคาไดตัวนี่จะลาดิจะเปล่าได้อายุนี่เว้ยไม่เอาสิบ่าวโอเคล่ะตัวมา ตะเช้งใหญ่เนี่ยส่วนนี้แหละเว้ยอะตะเช้งนี่นับผู้ไล่ตะเช้งสู่ไว้นี่ไล่จิไม่ใช่ไล่จิล่ะอะก็แจ่ยเลยอะก็ไปไล่ถูกดีล่ะอะซ้าแจ่ยเลยเว้ยเป็นสโตเรียนเยอะมากกองๆซ่าไอ้น่ะเนี่ยโลกิอายุนี่เว้ยปู่ล่ะเอ้าไอ้น่ะดีกูอะซ่าก็တော့เป็ดๆลุๆลุนี่ล่ะเว้ยดีตะบ้าโหจี้ได้ครั้งแล้วก็อนิจจังกูเรียนรู้อตวินตันๆมาชื่อได้ตะตาก็ย่อล่ะเลยด้วยไอ้อลุติมาอายุล่ะสิทธิ์บ่ป่าတော့ ไอ้เนี่ยมาสิทธิ์เนี่ยดาเลยอยู่ได้ไอ้จับปัดสิทธิ์เนี่ยดาไม่รู้ไอ้แค่ใครดีดันสู่กูว่าว่าจิตอันนี้มาสิทธิ์บางคนเนี่ยใกล้ๆกันเลยผมไม่รู้หรอกแต่ไม่ดีทางเยอะไม่รู้จริงๆอ่ะไอ้ใครเนี่ยสิทธิ์เนี่ยนี่ดาลูกตะเนี่ยวินได้ดิเฮ้อรออนิจจังมีบางทุกข์อย่างรู้ไม่มีอตวินตนามาชื่อเนี่ยบาก็อายุนี่ล่ะเนาะตะนาอายุล่ะตะนาโหจะเจ็ดเนี่ยแค่รู้ไม่เอา ဘောဘောလာမြေတော့တော့ပါမယ်ဒိဋ္ဌိမိတိခေလာအဖြစ်ဖြစ်တာတဏှာကိုမလေးမဲနေဖြာသဘောပေါက်ပြီနော်သူကဆွာကြီးလုံးကကြီးလို့သူ့သဘာဝကဲ့လို့ဂရေဂရေနျူအလီချောရွှေ့လဲဆိုတာဂရေဂရေနျူချောလဲဆိုတာလဲကိုယ့်ကိုချောရတာဟုတ်ဘူးနေစနစ်မှန်မှန်နဲ့တရားရှိမှန်မှန်ချောလို့ရတယ်နောက်သူ့ပုံစံကအဲဒါကြောင့်နေမိတဲ့ညာကဲခရိုင်းလိုပဲအဲ့ဒါဘယ်ပွဲလမ်းသဘင်ကိုသွားမယ်ဘယ်သွားမယ်ဆိုတာ
ตันเตยาก็ลุ่มหยอดขึ้นน่ะตันเตยาเลนี่เนี่ยคันธ์5บาทเนี่ยยามาไปเด้เข้าไปล่ะไอ้น่ะเจ้าก็ลุ่มหยอดขึ้นก็เบี้ยลุ่มหยอดติงขาละนี่ยุคเนี่ยเพชรเพชรนี่สิเวยุคเนี่ยเนี่ยเพชรเพชรนี่สิทธิ์ๆยุคเนี่ยขยี้ถั่วนี่แล้วก็เพชรเพชรก็รู้บ่มาไม่สิดิโลกะทิศาเว้ลูกติเนี่ยนี่ไอ้น่ะเจ้าไอ้นี่ก็ลุ่มหยอดขึ้นน่ะตันเตยาก็ลุ่มหยอดขึ้นนี่ต้องอาลีปีล่ะไอ้น่ะกูรู้สึกดูเกลียดเน
ဒီတော့အဲ့လိုပြောတာကြည့်ရအဲ့ဒီနေရာလေးမှာရှင်းပြမယ်။ဘောအောင်ရှုပြပြအော်နေဆုံးအောင်ရှုပါအောင်ဆုံးအောင်ပြဖြစ်ဖြစ်ဆုံးအောင်ရှုဆိုတာ
面看见我批评狗送往出开讲了，哎，批评狗送怎么办了？批评狗年年也是年了，批评给侬还有当大比了，批评给侬那段我回来我批评没细着，批评送礼了要钱来讲，你看见姑妈批评个批评呗，我忘了没有？你看见我批评的送完了，老姑还那炫耀那个啥？老批评给侬还有我。那边伢伢苦命多嘞，哈偏偏，不稀罕不不要他面前，记得，俺那不上面怕收来了个吧？这边收来了，伊来看家了，啊，你家前面边偏要新偏挖这条，你看那姑爷偏偏的狗娃，不行不能讲，不能讲，他俺们当队伍的，你他妈的哪里不说，我把别的，俺那家伙路每天礼拜六，礼拜六别问的，多厉害，俺说礼拜天哪里个，这钱。压力不一样，好比啦，哎，那时候伢个别说看那伢个，是吧？阿高一边的龙岗那边伢个，我别说看那伢龙口吧，喏，三龙跟龙水，看乌云伢子，别说看那伢，别说看那伢子啦，特别七千里每年个，这几五天给他撇下来比都不要了，哦，今年。等下龙马路过车，龙马后面一路表啊，多低啊，好不？龙大地啊，给一年的嘛，就那路太比较的，地势比较慢的，是不？一年的我，这些是地质的，这下流，这泥泥的坏的呀，是不？这两天的坏的，是不？这些是地质的，看你怎么样。那这个不管比较。收片见钱的，跟看那女一样，他们肯定啥的，好不啦？哎，罗，你啥的？没理解哪了？没理解哪了？没理解喏，没骗没骗的，你呀，我们下午来下的。哎，第六位，我觉得没得样的哈里的，我满意好。我觉得没得样的哟，今年不补啦，好不啦？就说我第一年里嘛，我下面的，就说其他的补的，好不啦？哎，你补啦，俺们不也补？你别下来补啦，你别下来。不然呗，我理解了，我他了，好比啦。那个家了，地不为啥呢？就是我们理解到不是的。因为了铁道干水呀嘛啦，没不然的呀，我也下呀吧。不然的呀，不然。哎，搞这种的呗，他怕我吧，对吧？哎，就是嘛，没不然的呀，你哈，好比呀，水的，给把这个。哎，哎，就挨不到了。他那有水的，人家阿婆的流水不是一流流的。老话咪咯，南地阿啲啊，边位哪都好，平时都边位哪都，你平时都边位你，啥比啊？爱到伊他啦，好比哒。诶，一条朋友批比咯，比如说个那新年比咯，你那地阿批来，看那古诶，得三百万块钱啦，比谁？老话老话，地阿批别冲个啦，冇好，老话批咯，一下你哋唔收批嘛咧，老大你哋啊，明明古位你哋，好比哒。给他的呀，没别的好，没别出来，一帮子的，皮都多少没了，眼光上了，你没有要不，没有本事没有票，那么便宜嘛，哪家去了？啥都省别去了，一帮子去了，哎，一来几笔关系，来哪么了？一来几帮子，好不啦？假如你阿叔不乖，男女间的没有那家，没有了吧？没有了吧？喏。给他的礼物，就是路亚米说的，要走路见面礼物呢，才加速。今年嘛，每年啊，偏不偏的，人家给你表态，他那个不嘛做的，他那个嘛说，你给我妈妈洗的哈的，他那表都偏不拉偏了，偏那偏哦，他那我我们听不拉听了，哎，这路呗，每年啊。这一天为自己在那偏来的，那边我来干净了来，我把别了，哎呀，就了，都是娃娃的。这一个皮皮皮出来的那边的，那他好比了，那种肉腌制的，切开的，那手麻了的，那手是干完了，也阿叔嘞，就是腌制的，切开的，就是表麻了的。也阿叔嘞，就是那么的。ที่สี่กันนี่เนี่ยบ้าเนาะเป็นอะไรกันล่ะแต่ช่วงเดือนที่มีลูกชุบบ้าเราไหมเ
ဖြောက်မှတ်သူဖြစ်ရပါမယ်တရားအထုတ်တယ်ဘာပြပါလဲဖြောက်မှတ်သူဖြစ်ရမယ်အဲရှင်းပြပါနော်ဖြောက်မှတ်သူဖြစ်ရမယ်အခုဒီကလေးကိုအပြစ်ဝတ်တဲ့တွေ့တော့မခက်တော့ဘူးဒီပုံပေါ်လေးဟုတ်ပြီလားကျွန်တော်တို့ဘဝအကြောင်းကိုသင်တော့ခါကလေးကြီးကြီးတရားစပြီးတော့ဘဝဖြစ်မလာဘူးလားဖြစ်ပါဘူးယုံကြည်နေတယ်အဲ့ဒီနေရာမှာနန္ဒရားကျမ်းမှာဘုန်းနေချာခေါ်တဲ့ကိလေသာမပါဘူးလားပါပါဘူးဒီ
ดุริยะเบลุซินซาเลยสรอกฮะงารัวอุตุริได้ลุกท่าล่ะเออเปล่าดะเปล่าดะเฮาบิล่ะจูตีนเนาะเบลมะเปไม่จาบาวูแต่เจนรุสุยโนนิซะนี่เดเปล่าดะเดเจนรุอ่ะตุเมียดาเตียอ้อโลยาล่ะโกสุยโนจาฮ้อโลยาบ่เปียอะชิเนเดมะบ่ดีเบเบลุโลฮ้อบ่าวบ่ล่ะดาตะบาวะเปเฮาบิล่ะดาซานะนี่ดาตะกว่าบ่บ่าวบ่ล่ะအဲ့လိုပြောတဲ့လူတွေအများကြီးရှိတယ်။သူကတည်းကသူ့လုပ်တဲ့သူတော့စိတ်ချမနေဘူးလား။တော့ဘီးကသူပြောတဲ့အတိုင်းတန်တရားဘေးမှာအပင်ဘေးမကြဘူးလို့ပဲစဉ်းစားပြီးပြီ။အကျေဘေးမကြဘူးဆိုသေမင်းလူဘွားတော့မရနိုင်ဘူးလား။တရားနိုင်ပါလေ။ဟုတ်ပြီ။လူဘွားရတယ်ကောင်းတယ်လို့မထင်သေးဘူး။သရောင်းစားဖြစ်သွားရော။ဒီချစင်းသားကြီး။ခင်ဗျားတို့ဒါစဉ်းစားမယ်ကိစ္စ။ဟုတ်ပြီလား။တကာကပေးတာ။အမဟုတ်ပြီလား။အဲ့တော့ကျိုးကန်နေတဲ့ဘောကလည်းမတမ်းမဆောင်းတဲ့ဘောကသွားရည်နော်အစ်ကဘေးတယ်လားမဟုတ်ဘူးလားဟုတ်ပါဘူးအဲ့ဒီလူညာနေတော့ကတောင်ရီခန့်ညာဖြစ်လာတော့အဲ့ဒီလူဘေးကြီးကလွတ်မြောက်ချင်ဘုရားဝိပဿနာစီးပဲရှိတယ်တဲ့ဘာစီးမှာမရှိဘူးဟောတော့ဝိပဿနာစီးရဘယ်လိုအာမခံလဲကြည့်အောင်ဝိပဿနာနဲ့သိပြီးလူဖြစ်ခင်ဗျားတို့ကြောက်မနေတဲ့ဘာသာကြားမှာတသက်လုံးမဖြစ်နာမည်ရမျိုးရှိတယ်။ကျွန်တော်တို့ဘာသာကြားမဖြစ်အောင်ဘယ်လိုနေရမလဲ။ပြောလားပြောလား။ပြောပါ။ဝိပဿနာနဲ့သိ။တမ်းမဘုရား traditional ဘုရားရှင်နဲ့စိတ်ချဘူး။ဒီလိုမျိုးနဝဝရမျိုးဒီဝရမှာဟိုကပတ်စံပြီးဘာသာပြောင်းသွားတာ။ဘုရားဟုတ်လား။နဝဝစဉ်းစားပြီလေ။ဟုတ်ပြီလား။အဲ့ဒါကြောင့်မလို့ဘဝတိုင်းဘဝတိုင်းမှာဘုရားဘာသာဖြစ်နေပြန်မွေးခြင်းနဲ့ဆိုရင်ဘာနဲ့ပဲအလုပ်လုပ်အောင်ဝိပဿနာဒီလူဘဝရရဲ့အမျိုးမညံ့ပါဘူး။အာမကောင်းတာကောင်းတာ။ကျိုးကန်းတဲ့ဘဝကိုလည်းမပြေဘူး။မပြေရဘူး။အဲဒီလိုဆိုရင်ဒီနောက်ကောင်းတဲ့ဝိပဿနာလုံးတဲ့နာမလုံးတဲ့ဘူးလား။လုံးတယ်။ဘဝကိုဆုံးပြပေါ့။ဟုတ်ကဲ့လား။အေးအဲ့ဒီလိုသိမှဒီသဘောလေးကိုသိတော့မှခင်ဗျားစိတ်ထဲမှာသူများလှုပ်လို့လိုက်လှုပ်တာလားလှုပ်ဖို့ရရမယ်ဒီကျွန်တော်လှုပ်ရတာ။လူကိုလိုအပ်ရလို့ထင်တဲ့အဲ့ဒီတွန်းအားပေးမှခင်ဗျားတို့ရဲ့ဝိပဿနာလုပ်ငန်းဟာမြေပါလိမ့်မယ်။ဟုတ်ပြီလား။အဖော်ကောင်းလို့လိုက်လို့တာခဏပဲ။အချိန်ကြီးလို့လိုက်လို့တာခဏပဲ။သဘောပေါက်ပြီနော်။ဒီသဘာဝသုံးခုကသာတွန်းအားပေးပြီဆိုရင်သင်ဝိပဿနာလုပ်ငန်းကိုသူများပြောလို့လုံးမှလားမဖြစ်မနေလုပ်ကိုလုပ်တော့မှာ။မဖြစ်မနေလုပ်တော့။အေးအဲ့ဒီခါကျရင်အဲ့ဒီလူကိုအခုနောက်ဆုံးစာလည်းရောင်းရေးတော့မယ်။ဒါတိအဲ့ဒါရေးပြီးဘာစားမှကျွန်တော်မရေးတော့ရက်တော့။ရရမရရ။အဲ့ဒီရေးပြီးကြည့်အောင်နော်။သိရင်ချင်းပဲရှိတဲ့စာလေးပဲဖြည့်ပြဖို့။သင်ဟာဘဝအောင်မြင်သူဖြစ်သွားပြီ။ဒီကြမှတ်တာ။သင်ဟာဘာအောင်မြင်ပြီလို့။ဘဝအောင်မြင်။ဟော။ဘယ်လိုဘဝအောင်မြင်လာလဲတဲ့ထပ်ပြောဦးပြီ။ဟုတ်ပြီလား။ဘဝအောင်မြင်မှာငါပိုင်းရှိတယ်ဟုတ်ပြီလားကျေးဇူးရှင်မြတ်စွာဘုရားပြောတဲ့ဘဝအောင်မြင်သူရဲ့ကမ္ဘာပညာရှိတဲ့ဘဝအောင်မြင်သူတစ်ခုမှမတူကမ္ဘာပညာရှိတဲ့ဟာလည်းဘဝအောင်မြင်သူဖြစ်အောင်ကျမ်းပုံမြုံများတဲ့ရေးရလိုက်မဖတ်မလားဖတ်လားဟာဘဝမှာမကြဆုံးနေဘူးနမကြီးနေတယ်အောင်မြင်နေတယ်တတိဖြစ်အဲ့ဒါဘဝအောင်မြင်သူပုံလားဟုတ်လားအဲ့ဒီ logic ပညာရှိလို့အပြစ်မပြောဘူးအဲ့ဒါတွေကတဘဝပဲအာဘကရရှိတယ်အပြစ်မကြောက်လို့လားမကြတဲ့ဘူးအမေရိကန်ပြည်တော်ကပေးချီ10000ရရအပေကြအောင်လုံးဝတာဝန်မင်းအိတ်တာကိုဘဝအောင်မြင်သူလို့မခေါ်ဘူးဒီတဘဝသာအောင်မြင်ပြီးသိပြီးခွင့်ပြတော့မှာတော့အောင်မြင်တာကကြဆုံးတော့မှာအဲ့အဲ့တာပဲဗုဒ္ဓပြောတဲ့ဘဝအောင်မြင်သူကပြစ္ဆုတ်ပံတဲ့အောင်မြင်ရတယ်မမှောင်နဲ့မှာသိပြီးတဲ့အောင်မြင်အောင်အပေလူရမယ်ဒီလိုဆိုရင်ဗုဒ္ဓပြောသောဘဝအောင်မြင်သူနဲ့ကမ္ဘာပညာရှိတွေပြောတဲ့ဘဝအောင်မြင်တူလားတခြားစီလားတခြားစီတခြားစီအဲ့ဒါဘုရားရှင်ကိုကျေးဇူးတင်ပါပုံကားဟုတ်လားဟုတ်ပါဘူးဒါကြောင့်မလို့ဘုရားတို့ဝိပဿနာနေပြီဆိုဘဝပဲကြီးအောင်ပြောတော့ဘဝလွတ်မြောက်တဲ့ကြီးအောင်ပြနေနေပြန်ရတာမရှိဘူးလားရှင်းလားဘဝမလွတ်မြောက်ရောဘဝကောင်းမှုပဲကြီးနေနေဦးမှာဟုတ်ပြီလားနေပြန်ရောက်ပြီဆိုဘဝမလွတ်မြောက်ဘူးလားအဲ့ဒါကမှဘဝအောင်မြင်လို့ပြောရင်ဘယ်သူပြောမှာလေအဲ့ဒါဒီလိုထုတ်ပါပြီ။တကယ်တော့မလို့လေ။ဘာမိတ်ဆိုဒါကြီးပြီးတော့ဘာမှဆက်ပြီးရောဖြစ်တော့။အ
ဒီကုန်းချုပ်စကားကတော့ဟုတ်ပြီလားကျွန်တော်တို့တရားဆွေးနေတာပါတော့ဝိပဿနာပညာမိတ်ဆက်သင်တာပုံကလာဟုတ်လားအဲကျွန်တော်ကခင်ဗျားတို့ကိုဒီနေ့ပြောသလိုပေါ့နော်စီးပွားရေးလို့ရှိရင်လည်းကိုပစ္စည်းကိုပစ္စည်းရောင်းဖို့ကိုဘယ်ကောင်းဆူကောင်းလို့လေအဲဝယ်မဲ့ဖောက်တဲ့ကောင်ဟဲ့လားစိုင်းကောင်းကမိတ်ဆွေတို့မိတ်ဆက်ပြီးတော့အာဒီလူနဲ့အစီအစဉ်ဆက်မလုပ်ဘူးလားလုပ်ပြီကျွန်တော်မိတ်
ဇနီးမယားကိုလည်းကဇနီးလို့လားသိပြီပဲ။ဩဒါသူလည်းခန္ဓာ၅ပါးပဲ။ကိုယ်လည်းခန္ဓာ၅ပါးပဲ။ဇလုံးပြည့်ပြရမှာ။သားသမီးကိုလည်းပဲဒီလိုပဲဥပါဒံကတော့ငါသားငါသမီးတို့အဆွဲခိုင်ထားတယ်လေ။အခုမှအဲ့ဒီအဆွဲပါ။တကယ်ရှိတာခန္ဓာ၅ပါးမှပြန်ပြန်တော့မှခန္ဓာ၅ပါးဟုတ်ကြောင်းသိွင့်ညသောကာလကြာပြီလားခဏလေးပဲ။အေးအဲ့ဒါကြာလို့ပါ။ဟုတ်လား။အဲ့ဒါလေ့ကျင့်ရတာပဲပေါ့။အဲ့တော့ပြန်ပြီးရထိတ်နေခန္ဓာကိုယ်ကတော့စိတ်ဆိုးပြီဆိုတော့ကျုပ်ကလည်းပေါ့။ဟောသူလည်းခန္ဓာ၅ပါးပဲငါလည်းခန္ဓာတော့ဒါဝိပဿနာသမန္တိကြီးပေါ့။ပထမသမန္တိကြီးကခန္ဓာရဲ့အကျိုးကမ္မတက္ကလာသမန္တိကြီးဟုတ်ပြီဘယ်လိုကံလဲစဉ်းစားဒီလင်းဒီမြတ်တော်လားကံကြောင့်ဟုတ်ပြီလားအဲ့ဘုရားကပြောတဲ့ဒီတိုင်းပြအောင်ဘုရားလက်ထက်မှာကျွန်တော်တို့ဒီသူ့နာမည်ဗောဓိမေတ္တာဒီဇနီးပေါ့လည်းရှိတယ်သူကခဏလေးအမတန်လိုချင်တာသူကရောင်ဝင်စောက်နဲ့သွားတာမရဘာလို့လဲတော့သူတို့ကြံရံမရတော့ဘုရားကိုဆုံးမပြတော့ဒီတာဘုရားရဲ့ဒီရောအနေနဲ့တန်ခါတော့ဒီဆုံးမတော့ဘုရားသူ့ကိုကြွားတယ်ဆုံးသားလို့သူ့ကိုနေကတက်ခံပြီးမှနေကလေးလေးမှပေါ်စောခဲထားတယ်အဲ့ဒီဗောဓိမေတ္တာပြာကြွားလာပြီးနေကလေးပေါ်စောလေးရောက်တယ်ဟောမတက်တော့ပြန်ရက်နောက်ကအန္တနာဘာလို့လှည့်ကြည့်လိုက်တော့အန္တနာကဖျားရဲ့အိမ်ကိုအဲ့ဒီမှာဗောဓိမင်းတော်တခါကြီးခဏလာအောင်တဲ့ဖျားကဒီကောစောကိုမငင်းကျင်ဘူးလို့ပြောနေတယ်တခါကြီးဖယ်လိုက်ပါအဲ့ဒါနဲ့သူဖယ်လိုက်တော့ဖျားကသူ့ဒီကားလေးကတက်သွားတယ်နောက်သူဆုံးကတ်တာကိုဖုံးပြပြီးတော့ပြန်လာတော့ပေါ့အဲ့ဒါကိုလမ်းကြတော့အန္တနာကမေးပြီဗျာပြင်ရတယ်သူခေါ်ရတယ်ကံဘာလို့မနေတာဖြစ်လဲဘလို့ဖြစ်လိုက်လဲအေးသူကဒီတိုင်းခင်းကြတာမဟုတ်ဘူးအန္တရာယ်သူကခဏရမ်းလို့နေတာဒီစားပေါ့ဟုတ်ပြီလားအေးအဲ့ဒါကြောင့်ဘလို့ဒီကောစောကိုဖျားနေတဲ့ဘဝတန်ခါလေးနေနေခဲ့ရဟုတ်တယ်ငါသားယောက်ကြာနေရပါလားလို့ဒိဋ္ဌိထားလားဒီသားငါအခောက်တရားနေတယ်ခလေးမရဘူးလေဟုတ်ကဲ့ဟုတ်လားအဲ့ဒါကိုလေးပါလို့ခလေးမြိုင်ဘုရားပြစ်မှန်းရေရဲ့ကြည့်ရတယ်သဘောပေါက်လားအဲ့ဒါကြောင့်ငါဖြေခိုင်းလိုက်တာဘာလို့ခလေးမြိုင်ရတာလဲပြီးကြတာတည်းအောင်တယ်ဟုတ်ကဲ့လေးမြိုင်ဆိုတော့ပြီးခဲ့တဲ့ဘဝကလည်းတို့မြိုင်လေးမြိုင်မေးဒီကြမ်းမှတ်တာဘဝတည်းအဲ့လိုလာတာနော်အဲ့ဒါစဉ်းစားရင်ဒီဘဝလည်းမကျော်တယ်ဆိုဟိုလုံးကလည်းတော်ခဲ့ပါလေလို့ပြောရင်ရဖြစ်ဆရာလို့ပြီးလာကြာတော့ရှာပါဘုပ္ပုလားဟုတ်လားကာကာအဲ့ဒါလိုပြောနေတာကဲအဲ့တော့သူတို့နေမြန်တော်ရဲ့အဲ့ဒီတော့စီဝကုသံကြောင့်ပဲလွတ်တဲ့ခါသဘောနဲ့သွားကြတာတဲ့ကိုယ်ကလေးအများကြီးပါပဲဒီပုံတိုင်းပြီးတော့အများစုသိကုန်တယ်သူတို့နေမြန်တဲ့ကလူသူမရှိတဲ့ကျိုးကိုတက်သွားတာအဲ့ဒီကတော့စားစရာပြီးတော့တတ္တဝါတွေတတ်ပြီးတော့စားရတာလေမိမကတတ်စားတယ်ယောက်ျားကမတားဘူးယောက်ျားနိုင်တယ်မိမကဒါတော့အဲ့ဒီဘာဏလေးပါဒကံဒီလူတို့တယောက်သဘောတူလူထားခြင်းကြောင့်ဒီဘဝတိုက်မိမမှာလည်းခလေးမရနိုင်ပါဘူးရပြမှာလည်းအဲ့ဒါကိုဘုရားမြင်လို့မနေနဲ့သွားလာပါတယ်နော်ဒီလိုဆိုရင်သမာဓိဋ္ဌိဆိုတဲ့ငါရဲ့ဝိပဿနာသမာဓိဋ္ဌိတော့ငါမရှိဘူးကမ္မတရကကံကြီးပဲရှိတယ်ဆိုတော့ဒီရတဲ့တွေ့ရင်ဒူလားငါလားယုတ်လားအဲယုံနာလို့ဆုံတာကံကြောင့်မဟုတ်လားဟုတ်လားဆုံနေတိုင်းဆုံတာလားကိုယ်ကံကပြစ်ချလို့ဆုံတာလားအဲအဲ့လိုနှလုံးသွင်းပြီးရင်တမာလေးကြီးမဟုတ်လားဟုတ်ပါဘူးအေးအဲ့လိုပြောတာပါလေနော်အဲ့လိုလေ့ကျင့်ဖို့လိုတယ်နော်တရားရှုမှတ်ပြီးအမှားတဲ့အဲဟုတ်ပြီတရားဖြုတ်မြစ်ပြပါတာဘွားပို့တဲ့အခါခန္ဓာမှာဝိရဒမြဒုက္ခနာခြင်းဖြစ်နေစေပါပို့တယ်သူမြစ်တာဟုတ်ချင်းဒီစူးရှမှုရှိပါလားဒီလိုသူပြန်ဖတ်လိုက်ဒီခန္ဓာမှာရှုမှတ်ပြီးတရားဖြုတ်စွာဝိဇ္ဇာကဝိရမြစ်တာဘာဝနာပို့တဲ့အခါခန္ဓာမှာဝေဒနာများလာခြင်းဖြစ်နေတဲ့မှာပို့ရင်သူမြစ်တာပို့တဲ့စူးရှမှုရှိပါလားဆိုတာဒီမှာဒီခန္ဓာဆိုတာသူခန္ဓာမှာနာတာကိုပြောတာလားအပို့ခံရတဲ့လူခန္ဓာကိုနာတာပြောတာလားတော့မရှင်းသေးဘူးသဘောပေါက်လားကိုယ်ခန္ဓာမှာဓာဏီလေးပဲမြစ်တာပို့လို့ရပါတယ်။မရဘူးလားရပါတယ်။ရပါတယ်။အဲ့တော့အော်နေလဲအောင်ဓာဏီကိုပို့လို့မရဘူး။အမေလေးပါရတော့ရပါလား။ဘုရားဟုတ်လား။ဓာဏီလေးပိဖြစ်နေရတော့အောသတ္တဝါကြီးကျမ်းမှာပြောပါမရဘူးလားရပါတယ်။ရပါတယ်။ဟုတ်ပြီလား။အဲ့ဒါကိုယ့်ဘက်ကပဲ။ကိုယ့်ဘက်ကအဖို့ခံသူဓာဏမလား။ကိုယ့်လိုမဟုတ်ဘူး။ကိုယ့်ကမှကိုယ့်လိုပဲ။ဘုရားဟုတ်လား။အဲကိုယ့်ဘက်ကတာဝန်ကိုကြည့်ပြောပဲ။
ये जी ये नर्मन टेचे का फिया ब्योगी था बस वो चंदा चंदा पूरे लोग ये चंदा है कुछ भी ना चंदा तब फिया तो ब्योगी था ना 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 อลุเมียรุชิเตียไถนี่โยยะนี่มาเป็นหมดแล้วถูกต้องบ่ผิดไม่ได้ใครเป็นสุดสั่นเล่นขึ้นน่ะบ่ได้โมเล่นน่ะเนี่ยอ๋อบ่น่ะเปล่าสุอาชินี่นี่อี้วะนี่ดาวเปล่าแล้วพระอาจารย์ชื่อมาเมียนๆเล่นพี่ว่าล่ะพี่ว่าพี่รอเนี่ยว่าพระโหลตะบี้รอวิปัตตนาเนี่ยปูโซบาเลยพระอะถ้าเป็นรู้เลยรู้พี่ล่ะเนี่ยเฉยเมียๆไม่รู้เนี่ยสังฆาไม่ได้สั่นดาวแล้วบ่รู้ล่ะเอ้อไถนี่เนี่ยมาเลยที่ซะตื่นไปไล่เอาไปล่ะ ผู้ว่านายเนี่ยเดี๋ยวถ่ายเราสังฆาไม่รู้เปลี่ยนไปรู้กุศลเนี่ยปัดไปแล้วถ่ายนี่ไม่รู้ว่าเตียไม่อยากไม่รู้ที่มาเลยไม่รู้ที่มาแล้วเอาไปล่ะฉันก็ไม่ได้อะไรไม่สุดอ่ะสามารถเอาไปล่ะเอ้าได้ยินๆอะไรอย่างว่าสังฆาไม่ได้ปีท่าเลยพอเอาล่ะเบ็ดเสร็จเปลี่ยนเลยสังฆาไม่รู้ล่ะไม่รู้หรอกดาวมันไม่ผิดไปเลยอ๋อจริงๆไม่ไปหาอีกไอ้เรามาเสยอกว่าอะดูรู้ยาสับไปอะดูได้ยอกอีไอ้เราไม่รู้บาดีเอาไปล่ะ
แล้วพี่จะทําไงจะได้เปลี่ยนตาวตีเนี่ยเมนยูเลยไงพี่รอเอ้อพระยาเนี่ยตัวบ่มีเนาะไอ้ถ้าจะมาเอ้อนี่พี่นี่เปลี่ยนกับไอ้แม่เนี่ยไอ้ตัวจ้ะสาดาตีโลยาอะกูจะบ่เปลี่ยนสักแล้วดีได้จังเนี่ยสาดินหาเลยฮล่ะวิธีได้สักคนเชื่อรู้ป่ะอ๋อมาสาไม่เปลี่ยนโลยาเอ้อน่ะกูพาชูโลยากู ไม่เอาไอ้อะไรดิวเพื่อนนี่รู้ไม่เอาไม่เอาไม่เอาดิวเนี่ยนี่เด้อล่ะเต็มพี่รอโอ้ด่าชุบดีเดี๋ยวชินีมาละกูว่าเนี่ยนี่เดี๋ยวชินีมาละบิดมาเดี๋ยวช่วยเจ้าเดี๋ยวเราทำชิบาละดูตัวบ่าวเต็มนะตัวบ่าวมีเนาะไอ้รู้ว่าบ่าวเป็นอะไรส่วนนี้ประมาณจูไม่ใช่หูไอ้อะไรก็โอ้ลูกเมียไอ้บิดมาเลยกูเดี๋ยวที่เนี่ยนะ ยังหาอยู่ยังหาที่จะมาปฏิบัติบิดาปัญญาเนี่ยยังหาที่มาเอร่าสุนีเลยนะพี่อะไรเถอะไอ้ตัวบ่าวคุณจะรู้ก็ตามมาไม่ติดอยู่ไม่ติดอ่ะตัวบ่าวเลยไอ้ที่ตัวบ่าวไม่นะไม่ใช่รู้ไอ้เราพี่อะไรเถอะไปทำมิจฉาปัญญายังหาที่สุนีนี่เรื่องจริงป่ะคุณรู้จริงจริงขนาดว่าเราอีสุนีเนี่ยพี่อะไรเถอะไอ้ปฏิบัติบิดาปัญญาเนี่ยยังหาอยู่เนี่ยไม่ยังหูบูไม่เป็นไรดูเปล่าเลยเนาะดูเปล่าตัวเราไอ้ที่ จำมันพูดเรื่องยังไงตัวบีดมาเต็มบีดละบีดมาเต็มตัวบีดมาเต็มเนี่ยพงศ์นี่เดี๋ยวชี้เลยเออรู้เสียกูกูเป็นกูเนี่ยเบี้ยงกูมองเลยจนจะเบี้ยงไม่จริงนะกูไม่จริงแน่นอนลาเลยเชื่อไหมอะไรจะเบี้ยงเราเสียเลยจะเบี้ยงเราอ่ะบีดมาเต็มบีดอะไรล่ะเฮียเบี้ยงเสียงน้ำลีลาจ้ะบีดมาอยู่มีดูทั่วไปเลยเบี้ยงใช่เบี้ยงเนี่ยอะไรอ่ะผมว่าอ๋อมาเอาเพื่อนวันนี้พี่อ่ะ อีกอันหนึ่งนี่เนี่ยบ้างบ่บ้างไม่เนาะไม่ใช่หนังเรื่องนี้ละบ้างแต่ว่าถ้าเกิดเรื่องนั้นเนี่ยเป็นใจอยู่แล้วเออเดี๋ยวเราก็อันนี้ก็บ่เป็นสิ่งที่เอาเนี่ยบ่เป็นสิ่งสุดาที่จะเดียวเนาะอันพูดจริงๆเราที่อาถรรพ์เนี่ยที่มาเนี่ยง่ายดาวบ่เป็นสิ่งหรอกเอาไปละที่เดียวอายุเนี่ยเก็บยาวเลยตัวเอเดียเป็นกูเลยนะบ่เป็นสิ่งก่อนเนี่ยยามเป็นมาไอ้ยาวเลยบ่เป็นสิ่งอยู่ก่อนเลยนู่นเรามาสามีอาวุธที่จะอยู่ ขอละว่าบ้างไม่เนาะบริษัทสุราถ้าไม่เชื่อมยานุยานดีเลยเชื่อหรอไม่หาผู้เนาะอีกอย่างหนึ่งดาวเรือบริษัทนี่เคลียร์ยาคนดีเนี่ยอันนี้น้ำมันไปเที่ยวมาชีเลยแต่ว่าขณะนี้ดีไม่ชีเลยเนี่ยเนี่ยเราเนี่ยมาบาดูน้าเนี่ยมาบาดูจ้าสิบชั่วเมตรไม่ชีเลยเนี่ยบริษัทนี่เคลียร์อารมณ์บริษัทเนี่ยแต่ทำไมดีอ่ะเนาะเอ็งก็เป็นสุขเนาะดูแลเด็กขามาให้ผู้เชี่ยนี่เอ็งจะจ้าสิบเมตรเนาะอะไรแบบนี้เกิดอะไรขึ้นสิบเมตรส
တရားအထုတ်သွားပါလေနော်တရားလက်ထက်ကရှိပါလေအဲ့ဒါလေနောက်ဒီအော်ပြီးသွားပြီအားလုံးနော်အားလုံးအားလုံးဒါဒီအားလုံးပဲအားလုံးပဲဓမ္မပိတ်ရှင်ကိုနော်အဲအခုလိုဖြေလိုက်တာကိုဖြေလိုက်ကြပြီတော့နော်အခုဒီဖြစ်ဘုရားတော်လူပြောတဲ့ဒီမေဂင်ရှင်ပါတယ်တမန်ဒိဋ္ဌိအမြင်နဲ့ဘောကိုချက်ပြလာဟုတ်ပြီလားဟုတ်ပြီအဲဒုတိယနေရာတော့ငါသားကသတိတစ်ခါပါခြေဒါကတကယ်ဖြစ်တဲ့အခါကြတော့ဩကံစုံတဲ့မိသားစုတွေအဲ့ဒါငါးပါးလို့ဖြစ်တယ်အဲ့ဒါလိုကလုံးလုံးလိုက်ရင်တမ္ပံပြိပကဖြစ်တယ်ကိုဖွင့်ထုတ်တတ်တယ်ဤခန္ဓာပါတယ်တဲ့အဲ့ဒါကြရင်လည်းအခုအတ္တနဲ့ပြီးတော့ဒီနေ့နိုင်ငံကြီးမှာပြောလို့ဒီနောက်နိုင်ငံကြီးထိတ်နေလို့ပွဲလာပဲဟုတ်ပြီလားအဲ့တော့ဒီအတ္တကိုဘယ်မှာပဲဖယ်ရတယ်သူတို့ကဆက်ပစ်ကပြန်ရတယ်ဘုရားဒီကနာအတ္တကိုဖယ်ရတာပါတဲ့နော်အဲ့ဒီအဲ့ဒါလေးတွေကိုဇလုံးသတိဘုရားမိတ်ဆွေတို့ဒီတဲ့ဘဝကြီးမှာဘယ်နိုင်ငံပဲနေနေဟုတ်ပြီလားသောတာပတ္တိလည်းရအောင်ဒိဋ္ဌိဝိသေကဖြစ်ပြီးဘုရားအထုတ်ကြတယ်ဆိုရင်နဲ့နော်ဒီဘဝလည်းအောင်မြင်ပါလေအနာဂတ်ဘဝလည်းအောင်မြင်ပါလေလို့ပြောရင်ညီဦးချုပ်ပါလေခင်ဗျာလူဆက်လက်ပြီးတော့ကျွန်တော်တို့ဒီဆရာကြီးဦးလေးနဲ့ကြောင်းရဲ့ဥပဒနာပညာမိတ်ဆက်တင်ပြမှာအဲဒီပြည်နှံဖြစ်မြောက်ဖို့ဖို့အတွက်ခွင့်ပြုပံ့ပိုးပေးခဲ့ကြတဲ့ကျွန်တော်တို့ဓမ္မမိတ်ဆွေရှိပါတယ်အဲ့ဒီဓမ္မမိတ်ဆွေတွေကနေပြီးတော့ကျွန်တော်တို့အဲဒေါက်တာ92နဲ့ကိုကျွန်တော်တို့စတင်ပြီးတော့အဲဖိတ်ခေါ်ပါတယ်ဒါဆရာကြီး yes ဝိပဿနာပညာမိတ်ဆက်တင်နာနဲ့ပတ်သက်ပြီးဆရာရဲ့ပံ့ပိုးပူတည်မှုနဲ့ဆရာရဲ့စေတနာလေးကိုမောင်းနေတာအကျဉ်းပြောပြပါမယ
တခြားပြည်ရဲ့ဒီအားလုံးကိုကျေးဇူးတင်ပါတယ်နော်ဟုတ်ကဲ့ပါဘာသာတရားကျေးဇူးတင်ပါတယ်ဒီဆက်လက်ပြီးတော့ကျွန်တော်တို့ဒီဇာကြီးရဲ့မိတ်ဆက်တင်နန်းကိုတက်ရောက်လာတဲ့ဓမ္မမိတ်ဆွေတွေကနေပြီးတော့ဥဆိုးကနေပြီးတော့ငောင်းလက်ခံဒီတင်နန်းနဲ့ပတ်သက်ပြီးတော့ကြည့်ကြပါဦးကျေးဇူးတင်တဲ့အားလုံးကိုကျေးဇူးတင်ပေးဖို့ဆိုတာကိုပေးထားပါတယ်။အဲဒီချိန်ကတော့ကျွန်တော်တင်နန်းစားတက်တဲ့ချိန်မှာကြည့်လိုက်တဲ့ခါကျတော့ယောက်ျားလေးပြေးတက်ကတော်တော်ကိုလေးနေပါတာတွေ့ရပါတယ်။စိတ်ထဲမှာလည်းအော်ဒါကြောင့်နတ်မြေမှာနတ်သမီးတွေများတယ်။ဘာပြောစဉ်းစားမိလိုက်တယ်ကျွန်တော်တို့ယောက်ျားတွေကဒီလိုဝိပဿနာပိုင်းမှာတော့အားနည်းနေသေးတာပဲ။ဒါပေမဲ့စားစားနိုင်ပါလေ။တင်နန်းကလည်းအချိန်ရလာပြီးတော့ဒီရဲ့ line ကဘယ်လိုရိုက်ခတ်လဲတော့မသိဘူး။တကဘာလုံးရိုက်ခတ်တာပါပဲကျွန်တော်ပြောရအောင်နော်။ဆရာတို့နောက်ကြရင်တွေ့ပါလေ။အဲဒီရိုက်ခတ်တဲ့ line ကကြီးမားလာပြီးတော့ခုဆိုလို့ရှိရင်ကျွန်တော်တို့ gender issue ကသိမရှိတော့ဘူး။ညာဒီတော့နတ်ပြည်မှာတော့အရင်ကနတ်သားတွေတင်နန်းကျလို့မရဘူး။ညာနေရောက်ကတက်လာမယ်။နတ်သားဒီကနေရာကိုပြရအောင်။ပါတွေ့ရ။ဟုတ်ကဲ့။ဒါပေမဲ့ကျွန်တော်တို့ဆက်လုပ်ဖို့တော့မရှိတယ်။ဘယ်တော့လဲမလို့ရဘူး။တကယ်ဒီငါဆိုရတာကိုထုတ်ဖို့ကကျွန်တော်တို့ဆရာကြီးကိုယ်တိုင်73နှစ်တောင်မှကျိုးပန်းလာတယ်။ဒါပေမဲ့ကျွန်တော်တို့တွေကဒီနေရာဒီဌာနကိုရောက်လာတယ်ဆိုတော့ပြမတခင်ပဒါဒကိုရင်းအောင်ရိုက်ခတ်တာနဲ့တိတော့မှာအမှန်ပဲเนาะဉာဏ်ဝင်မနေရဘူးကျွန်တော်ကြည့်ကြည့်တယ်တော်တော်လေးဇွဲလည်းကောင်းတယ်ဝိရိယလည်းကောင်းတယ်ဆိုတော့ဓာတ်ခံရကောင်းတော့စူးစမ်းရင်ဖြစ်မှာပဲအ ਨੇ ဆုံးတော့ဒီငါဆိုတဲ့ဟာတက္ကရာဒိဋ္ဌိကျွန်တော်တို့စာရင်ဖတ်တာပဲကျွန်တော်လည်းငငယ်တော့မှဆိုလို့ရှိရင်ဘုံကြောင်းတွေ့ဆိုတော့မင်္ဂလာတုံနဲ့ကြီးလာတော့ကျွန်တော်ဒိုင်းမျိုးနံပါတ်ပထမတော့ရခဲ့တက်ခဲ့ဆိုတော့ဒီမင်္ဂလာတုပ်ကိုကျွန်တော်ရမင်္ဂလာဒေါက်တာတဲ့စိတ်ကလေးတို့တတ်တယ်လို့တာတွတ်တန်အာရိယဆာရောအဆုံးကြီးကိုရောက်တယ်ဒါပေမဲ့သူကဘဝနေနည်းဖြစ်တဲ့ဒီလော့လော့ကီဘေးကအဖော်လုံးရှင်းတယ်ပထမဆုံးလူမိုက်ကိုမပေါင်းနိုင်ဆိုတော့ဟုတ်နောက်ဆုံးဒီနိဗ္ဗာန်ကိုရောက်တဲ့အချိန်တော့ဗာလက်ကတော်တော်လေးတွေပဲပြောပါဆိုဒီလောက်ကျေကျေပြတ်ပြတ်မသိအောင်ကျွန်တော်ကြီးလာတဲ့ခါကျတော့ဟိုတက်ရရလာတဲ့ခါကျတော့အိုးလူကိစ္စလေးလောက်2010ကျတော့အသက်60ပြည့်ရွယ်ရမ်းနေပင်စင်ယူရောအောက်တိုဘာ31ရက်နေ့မွေးလာဆိုတော့အဲ့ဒီနေ့ပဲကျွန်တော်အဲ့ဒီနေ့တည်းအောင်ညတကောင်ဒီအလုံးလုံးအညာလေးများစီးပြီးတော့ရန်ကုန်မြို့ကိုသွားသွားတော့ကျွန်တော်စင်ကာပူရောက်တော့မိတ်ဆွေကြောက်ပါဘာလို့ဒီမှာရှိနေလဲကျွန်တော်28နှစ်လောက်လုံးယူရမှာလောက်လာတယ်ခေါင်းထဲမှာ6လပတ်ရမ်းဒါတွေကိုဒီတန်ရောစိတ်ကြီးကိုဖြတ်ပြရကြပြရမှာတော့ဘယ်လိုလုပ်ရမလဲဆွေပြေဆုံးတော့ငိုတယ်ကျောတူရဲ့ခင်မဥဆုံးရတရားထိုင်ဆိုသူကလည်းစဉ်းစားပေးလိုက်တော့ကျွန်တော်တရားပဲကိုသွားပို့လိုက်တယ်ဆိုအမတန်ကြားမှာတော့ကြားမိရင်တော့အနာဂတ်ဆရာတက်ကြီးဆိုတော့ကဲကျွန်တော်နောက်တော့မတရားကစားပြီးတရားသွားထိုင်တရားထိုင်လာတော့သူကတော်တော်လေးကောင်းမှာတော့ကျွန်တော်မင်္ဂလာတရားနဲ့ကြီးလာတာဆိုမင်္ဂလာပြုပါဆိုတော့ကတော်တော်တော့တော့ကြောက်ပါအဲ့ဒီမင်္ဂလာပြုပါမှာသွားစည်ရင်ပေးရတယ်သူကလာပြီးလာခွေဗမာပြက်ကလေးကိုကြည့်ပြီးတော့ကျွန်တော်အဆောင်ရောင်းကျွန်တော်လောက်ခဲ့တာလေကိုမိတ်ကျွန်တော်ဘိုးအေးလေးတမအဝတ်စုံတစုံလေးပဲထည့်ပြီးတော့သွားထိုင်တာတတော်ကိုခံရတယ်ဘာမှလည်းမသိပါဘူးနော်ဒီဟိုတဲ့နေပါလေဒီယုံဒီနန်းလေးဒါတော့အကြမ်းမသိတာပါယုံနန်းလို့ဟိုတဲ့ခန္ဓာငါးပါးလို့ဒါတွေကကျွန်တော်တို့စပတ်တဲ့ခါကျတော့ကနငါဘာဆိုတာသိရဲ့ယုံနံဆိုတာသိရဲ့ဒီအတ္တကိုဘယ်လိုပယ်ရမလဲဆိုဘယ်လိုမှနားမလည်ဘူးဒီအတ္တမိုင်းတို့ဘာလို့ကျွန်တော်စာရိပတ်တယ်ဖတ်တဲ့ကောင်ကခုဆိုလို့ရှိရင်ဒီဟာကိုကျွန်တော်တို့ခွဲခွဲခြားခြားသိရဲ့ဒီအတ္တကိုပယ်ရမယ်အတ္တဘယ်မှာ
ตั้งแต่เราปีกันโบราณตั้งแต่ยาเด็กที่เจ้าเนี่ยจันทร์รู้ว่าเนื้อสุเป็นกระอาบุโรเป็นการเลี้ยงเราจันทร์สนาจีเลยดีต้องตรงตั้งแข็งเลยยาเลยเป็นยาเลยแล้วจ้าจ้าเลยสิโรจันทร์รู้โจซามุลีละอาทุลายโรแต่นี่ก็ยาไหนเนี่ยหาเลยโรโบราณชีเลยล้านซาเลยโรยินเลยแต่ยี่ห้อมาดีตั้งแต่ยาเด็กที่เราขอได้ที่งาบุเปล่าสัตว์ตัวนี้จูดาจันทร์รู้ว่าเราไม่จูดาเอา เสียอี้เนี่ยมีละมาจันทร์เราตีจันทร์เราสามปัตจันทร์เราจันทร์เราเราพักแก่ละชิมนะเนาะจันทร์เนี่ยบางโอ้เรนเนอร์เราพูดจะจังเขาสักคนนั้นเนี่ยสุดในเลเซอร์จังงานเสร็จเราจะเอาสามปัตไปอะไรมาเกี่ยวกับเกี่ยวมาเกี่ยวจะต้องมาได้ย้อนจะต้องมาได้ได้หลายแก่บุญได้สุดมีงานต้องการต่อท่าเราเนี่ยแก่ได้กี่ล้านได้ขาดจะต้องแต่มาต้องไปยาวละแต่ไม่สักการสุดหรอ ที่จะมาสักการต้องกูจะโน่อันนี้จะเลี้ยงสาวเดียวมาแล้วง่ายไหมเองเลี้ยงเราประมาณว่าคนนู้นเลยเลี้ยงอะไรเข้ามาจะมาสักการบาดเจ็บเลยที่จะสาวเลี้ยงมาไหมประมาณทุกสาวที่สาวเลี้ยงมาโต๊ะข้าโต๊ะข้าสุราหูนั่นเลยอะได้ไปกันนอนด้วยเลยโต๊ะข้าที่สาวสุราข้าจะเสียจีสาวฟรีดีตลอดไหมจะนอนรู้ว่าได้กันโต๊ะข้าข้าเราดีตลอดไหมเนี่ยดีครับได้ไปพอรู้ไม่เอาสุดจบด้วยที่โต๊ะข้าสุราหูเสียจีโน่ที่เราไม่เป็นตีอยู่เนี่ย จะนอนรู้ว่าสารีสัปปะเด็กกันรู้ว่ามันเชี่ยนอะไรผิดรู้ถูกไหมคนนั้นว่าอันตารู้งารู้สิเอ็มแต่งโชว์ดูที่ยาดมามาแต่นารู้ที่โอเดนี่ที่คนนับบาลอ่ะที่กี่เลยตายอ่ะตัวดูเรียนเพื่อนคนนับบาลอ่ะมาโชว์ไหนน้องมาจะนอนโชว์ดูนับบาลเราดูจะนอนรู้เจ้าจ้าเลยจะนอนไม่มาเลยโอ้สวรรค์ทุกท่าน ยอมก็บอกว่าจะเล่ายอมก็ได้ผู้ชายพี่ว่าแบบพี่จะเลือกแบบตัวตุ้มย้ายเนี่ยเป็นอะไรยอมก็มาชอบแล้วเราเนี่ยโอ้ยอมก็ไม่พี่เป็นไม่มาพี่เป็นมาคุยอ่ะเรื่องตัวนั้นเนี่ยแล้วเราจะนอนรู้เลยตัวสาวเห็นรอบเนี่ยจีนับบ้านเราตัวนั้นมันพวกเราไม่เป็น สุภาพสุภาพตอนด้านบ้านได้เล่าก่อนพี่นายเนี่ยจูด้าจ้าวะจะนอนยังมายอมใจนับบีมาเนี่ยนี่อะไรเป็นอะไรอย่างนี้จะได้ได้ยินว่าเนี่ยแล้วก็เจสุเดนได้ข่าวหรอที่การเราเสียอายุวะปัตตานะปัตมาต้องเจสุเดนได้ข่าวเสียอายุพี่บ้านเอ๋เสียอายุเจสุวะ จะนอนรู้ดีรู้สาภาพอยู่ในตีเกลี่ยหาดีรู้มาเนี่ยเลเซอร์งานเลยคือบางคนได้ลาออกมาคนนี้มันเชื่อมือมันคนนี้คนนี้เย็ดเต็มหน้ามาเลยแต่ตอนยี่ห้อยี่หวานตามมาบ่เนาะจะนอนรู้ดีเป็นชลาดีกีรู้ยากนะผู้บีเอสซีรู้บีคนนี้วิปัตนาเป็นชลาดีกีรู้ยากแล้วเด็กเงาะก็ยี่เหลียวคู่ต้นผู้หลงเนี่ยเสียเอาส่วนเด็กเองจังหวะ เช่นเราเรียนรู้กู้ลุงนั่นเนี่ยกู้หลงเนาะจะนอนรู้เด็กกู้ทุกอย่างเราเนี่ยเนาะวัยเด็กการเราเราคุยกับโปรเฟชชั่นแนลในเนี่ยวิญญาณเราเนี่ยสูงเช่นเราเซฟิโรเราจูซาจ้าเซียลี่อาบาเบปีเลสสูงเช่นเซียมจะนอนรู้ประวัติมีนี่เลยเปียวจะกู้เย่โปรเฟชชั่นแนลไลน์มาปนุนีมาปนุนไทยมาตาดีอุดมไม่ย่อเว้นเนี่ยวิปัตน์คนเรียนนักเชื่อมีก็แต่ยาไทยมีเลยเปียว นักคู่จะนอนรูปไปได้ทีนักคู่วักไล่บอกยักษ์เป็นสเปียร์ยักษ์ตีนี้แบบไปเลยมันนั่งอยู่ไอ้จะนอนรูปเลยอ่ะกูโตนาเตวิสุดเลยฮะไอ้ยีน้องว่าเราไม่ตีกูกูจะนอนได้ชอบสักคนสุดหรอแต่พี่ไม่น่าพยายามสุดหรอกจะนอนไปสุดได้เลยท่านกูอยากเตะได้ดูดีกูจะนอนมวยแต่กูไล่จีอ่ะท่านกูอยากต้องใจจะนอนมวยกันดูดีกูตีพี่ ยังสนใจอยู่เลยท่านกูอยากตรงเลยท่านกูว่างานสิมาบุ้ยที่ทำแล้วมาท่านกูอยากดีเสียเลยเอาเตะได้ตรงนี้ตีเนาะแต่ท่านกูจะนอนกูหลบเสกเอากูเลยจะนอนไปมาแล้วเดียวเลยนะที่จะใครประมาณยี่ตัวเนาะงั้นต่างเงินเดือนเลยนะก้าเชี่ยวเด็กเงี้ยปีบอกว่าน้องประธานตัวเบี้ยยังตีร้านงานเว้ยยังตีมาไม่ตีหรอกตีไม่ยากกูกู้ตัวเด็กก้าวละเข้าสำหรับจะนอนรู้อะไรหาบอดิเนาะ แล้วเราเสียอายุจะทุ่มเทเงินตีนี้บ้างปีนี้ส่วนจะเราโอ้นาพิโรจน์ตีร้องมาได้ที่หาบรรลุตีแม่สวากุปีได้ด้วยจ้ะ
ဒီစာအုပ်တွေကိုမနေ့ညတော့ကိုတမောင်ရှင်နဲ့ပေါင်းလို့ဓမ္မစာအုပ်တွေကိုဆရာကြီးရဲ့စုံတွေအားလုံးပီဒီအက်နဲ့ကိုတင်လုပ်လို့တို့စူးစမ်းပြီးတော့တင်ပေးထားပါတယ်ဒီဟာတွေအားလုံးရက်ကော့ဒ်တွေကအားလုံးရှိပါကျွန်တော်တို့တင်နိုင်တာစူပါတင်နိုင်ပါဒီကတော့ဓမ္မ
ยังสูงอุตเทียนเนี่ยเสียรอบพยาวกูจีซุเปลี่ยนยาวเยอะจิมาเลยดีเสียเสียเยเต็นน้าผมไม่เสียไปได้เลยจิมารู้ที่ธรรมะสตันดี้กรุ๊ปตัวเสียเยอะเลยเสียรอบเลยแล้วเนี่ยรู้จิมารู้ทราบอยู่จิมาเปลี่ยนเองจะไหนเนี่ยทาร์เรฟเฟอร์อยู่น่าจะจะได้จิมารู้ว่าพอหูสักกูโซยลูกเป็นเส้นยูทาร์เรฟขาจะรู้นี่ชีวะเลยจะได้จะไหนน้าทาร์ดูที่เขาหน้าย่างใจจิมาดิสเทปเขาอยู่แล้วมันมีอาวุธอะไร ไอ้ยานี่มาเสียยี่โกรายยาวหลับไปซะเลยจอมันตีอยู่เลยยาวหลับเลยขาจะรอโกรงหัวตาจะรับบ่เนาะไอ้เราเชี่ยวเลยแต่มันจะมาอันนี้เนี่ยสิเลยมันจะเทียบไปโกโซยหรือว่าไม่ใช่กูเบียวนะจะมาอยากเยอะมันอยากเครียดต้องโกรธดูแลที่ขาวอะไรคนนี้จะลงสุดเราตอนนี้เราก็พิ้วอ่ะเสียเราลงเลยจะมาเจ้าตีอะไรแต่มันสนิทนี่มันได้เลยจะมาพิ้วลาวอะไรลิชอบเจ้าจีน่าหรอ ก็สวยจะรอมันยากก็เลยก็เราจะมาเราแต่ต่อยากอะไรนะครับเราเราไม่ใช่เราเจสุจันได้แก่ดูดีเนาะกงโน่เจสุจันเนี่ยสุราเลยดาบิงลาดยาวะเสียรอบเย็นที่มาอู้เซนเนี่ยน้ำเราโก้เกี่ยวเชยเนี่ยน้ำเจ้าอู้ลอเรนเชนอู้พามาดูสุกงโน่เวียวุสัยอ๋อสาตาโก้ลูเลริมชีจะมาโร่ลูกเบ็ดอะไรเอ็มตันผู้ดูจีวะเลยเนาะ เราเลยเจสุจะมาเลยเราที่อิเล็กทรอนิกส์ดีไวซ์สติวารีสปอร์ตโลเกปปงกูมีอะไรน้ำเจ้าเกเวนกูนายเสียอยู่เป็นเนี่ยเจ้าหนี้อะไรเจ้าจะมาอิมันจะมาเลยวันตายอะไรเสียอยู่ช็อตตัวปล่อยตัวลูกเชนเชนี่อะไรได้กูมีเราดูได้เลยเอ็มจันจะมาเลยลูกที่ลูกเสียเขาเนี่ยตัวอะไรสุดอะไรเรียนน้ำไม่ได้น้องจะมาลูกหัวกูโซยเดียวตัวเองจะมาอิมันจะมาเลยกูดูดีอะไร เสียรถนี่ก็เสียสูงเลยฉันว่ารถเอ็มตามมาเลยกู้ดูดีอะไรเสียรถมาเฟิร์สเดย์มาเปลี่ยนเลยก็ไม่เอเนจีเลยตลอดเอาเงินหนุนเลยพอรู้แล้วฉันว่ากูรู้สู้บีรอเสียอยู่เออเดียวน่าขายเลยก็อย่างนี้แหละแต่เลี้ยงเต็มเป็นยืนสูงมาสู้เลยเสียเราไม่ได้ใช่เนาะเสียเราฉันว่ารถเมียนั่นตรงเต็มเลยยูโน่ช่วยอะไรอะไรลงมันนี่เนี่ยที่ยาวไปอัดหุบ เสียรถนี่ก็เสียสูงเลยฉันว่ารถคู่บิดคู่บิดคู่บิดคู่โอ้ยหอบเยอะละน้าคุณน้าบ้านเจ้าค่ะคุณเซนี่เนี่ยฉันว่ารถหอบเยอะเนี่ยไปเจ้าหนูที่พวกการเดินเรือลูกหอเนี่ยน้องยากทำไมอ่ะโอ้โหโอ้โหอะไรอ่ะเจ้ามึงนี่เลยเอ้ามาเสียยัดขาดทับอยู่มีมาทุบยังไงก็จะมาสักแค่ไหนอยู่ตัวเดียร์เสียยัดอันนั้นมีนักเฟซิโอเลยเดียวเลย นายบ้านเพื่อนเตียนเลยจังหวะนั้นเนี่ยเตียนนายก็มีออฟฟิศอยู่เลยไอ้ดงอะไรเสียอยู่หรือเปล่ากูจังหวะนั้นเสียอยู่หรือเปล่าไปจังหวะเสียแล้วจังหวะโมบุตีล่าชิบชิบเนาะไอ้เราก็เจ้าถึงมาเจ้าไม่ได้ไปเลยเจ้าถึงมาเจ้าไอ้เราบอกเราตอนนี้อะไรเลยล่ะทำไมที่มาไม่สวยเนี่ยตัวอะไรตัวเลยจังหวะไอ้มันจะมาหุ่นตาอะไรทำไมตอนนี้อาสุราลีย้อนลุ่มยาวกับคุณนารุ่งเอเนจีอยู่มีอะไรเนี่ยจังหวะเราอยู่ยาวแล้วจ้ะจังหวะที่เกิดเห
ထက်ခါလုံးမှာ repetition is the mother of memory ဒါမှကျမတို့ရဲ့ဟိုအတွင်းနဲ့စိတ်ထဲမှာစိတ်ဝင်သွားမှာဒါမှလည်းကိုယ့်ရဲ့နေ့စဉ်မလုပ်ဖဲကိုမနေနိုင်တော့လောက်အောင်အဲ့လိုဝါသနာကိုထုံးလာမှာအဲ့လိုဟိုခုနကတော့ပြောလို့ပေါ့နတ်ကြီးလည်းမသွားချင်တော့ဘူးပေါ့ကိုဆိုရုံလိုလူနဲ့တွေ့မှကြောက်ဘူးကျေရထရစ်စ်ပေါ့နော်ဆရာတော်လုံးနေတာလူကြီးရောတာကိုအထူးကူးခဲ့တဲ့ခါကျ dementia လေးဆရာ dementia ဆိုအင်မတန်မှကြောက်စရာကောင်းနေပေါ့လူကိုတာမီကိုချစ်ခင်စွာနေခဲ့တဲ့ကိုမဟိုစာဟို spouse ပုံမှာမတိကြတော့ဘူးလေကျွန်မထင်တယ်ဒီဟာဥသာသူတို့သိလို့ရှိရင်လေကျွန်တော်တို့အကုန်လုံးအပါဝင်ပေါ့နေ့စဉ်ကျင့်သုံးလို့ရှိရင် dementia ဟိုတာ prevent လုပ်နိုင်တဲ့ရတာနော်ဒီပထမအဲ့တော့ကျွန်တော်တို့ကဒီဟာခုနကနေနီးရောကိုစားဖို့ဟိုချမ်းချမ်းသာသာနေနေတော့ဒီတိုင်းနေနေမဟုတ်ချမ်းချမ်းသာသာလေးနေရတယ်တင်းနေအကုန်လုံးတင်ပေးပါတယ်ဆရာကြီးကိုဒီမှာဒီညနေပြီးတော့ဥခိုက်ပါတယ်ဆရာကြီးနောက်ဒီမှာခဏလေးပြောဒီမှာနည်းနည်းကြံတာဆရာတော်ကြောက်လို့ဆရာတော်ကိုလို့ဒီမှာတော့တကယ်ကျေးဇူးရှင်ပါဆရာတော်ကိုဟိုအောင်ဆုံးဆရာတော်ရဲ့စကားနဲ့ပြောရလို့ရှိရင်သုံးဖက်ကဆရာတော်တဲ့ဘာလို့လဲဆိုတော့ login logout တရားတွေမပါဘူးတဲ့ဆရာတော်ကစိတ်ချတဲ့အင်မတန်မှချစ်စင်မြင့်မြတ်တဲ့အတွက်ကြောင့်မလို့နှစ်ဖက်လာတယ်မဟုတ်သုံးဖက်လာတယ ဒီပါမယ်ခင်ဗျာကျွန်တော်ကတော့အမေရိကန်မှာဗုဒ္ဓဘာသာသင်ရကိုစားစကားအနေငယ်ပြောမှာဖြစ်ပါတယ်ကျွန်တော်ပြောမယ့်စကားကတော့ကျွန်တော်ဟိုအဓိကအဖြစ်ပေါ့နော်ဒီဥပဒနာပညာပေးမိတ်ဆက်သင်တန်းကိုဖြစ်ပေါ်လာအောင်ဘူလီပန်မှုပေးတဲ့ဆရာနိုင်လူလင်းတို့နဲ့ခွင့်ပြုပေးတဲ့လောကချမ်းသာဗရဏနာကဆရာတော်ရှေရင်ကနောက်ပြီးတော့အခုလိုပဲကြွားရောက်ပြီးတော့ခွန်ရဲမှာ90တောင်ကကြမှာကမှာပါအဲ့ဒါကိုစိတ်ရောပို့ပါနှစ်ပြီးတော့ကျွန်တော်တို့အားလုံးကိုသိသိပြေးလိုက်တဲ့တရားဓမ္မတွေကိုဖြန့်ဖြူးပေးတဲ့ဆရာကြီးကိုကျွန်တော်တို့အထူးကျေးဇူးတင်ပါတယ်။ကျွန်တော်အဓိကဒီမှာပြောချင်တဲ့စကားကတော့အခုလိုမျိုးဒီဓမ္မဝိပဿနာပညာမိတ်ဆက်တင်တာဖြစ်မြောက်ဖို့အတွက်ဝိုင်းဝန်းပုံကြီးပံ့ပိုးပေးကြတဲ့ဓမ္မမိတ်ဆွေအားလုံးကိုကျေးဇူးတင်စကားပြောဖို့ပဲဖြစ်ပါတယ်။အဲ့တော့ဒီကျေးဇူးတင်စကားပြောဖို့နေရာမှာအခုကျွန်တော်ရှေ့ရနေပြီးတော့ပြောသွားတဲ့ဦးဆိုးတို့ဆရာမတို့ဆရာနိုင်သူတို့အကုန်လုံးကပြောသွားတဲ့အတွက်ဒီကျေးဇူးတင်စကားကိုကျွန်တော်ထပ်ပြီးတော့မပြောတော့ပါဘူး။ကျွန်တော်ပြောချင်တာကတော့ဒီသင်တန်းစစဉ်ကနေပြီးတော့အခုပြီးရဲ့ပြီးဆုံးတဲ့အချိန်ကြီးပေါ့နော်ကျွန်တော်တို့ကတတ်နိုင်သလောက်ကျွန်တော်တို့အဆင်ပြေအောင်ကျွန်တော်တို့ဝိုင်းဝန်းလုပ်ကြပါလေလုပ်တဲ့နေရာမှာကျွန်တော်တို့အများနဲ့လုပ်ရတဲ့ကိစ္စမှာအများစိတ်တိုင်းကြအောင်လုပ်ဖို့ကတော့ညာတုံးပြေမဖြစ်နိုင်ပါဘူးအဲ့တော့ဖြစ်နိုင်သလောက်ကျွန်တော်တို့ကြိုးစားပြီးတော့လုပ်ခဲ့ပါလေအဲ့တော့လုပ်တဲ့နေရာမှာကျွန်တော်တို့ရဲ့လုံခုကံမှုပြောမှုဆိုမှုအားလုံးဟာကာယကံ၊စီကံ၊မနောကံအခု၃ပါးလုံးဟာဓမ္မမိတ်ဆွေများအပေါ်မှာသုံးတရားပေါ့နော်အဲစိတ်မကျေနပ်စရာအဲစိတ်ဆိုးစရာစသဖြင့်ပေါ့လေအကြောင်းအရာလေးတွေအဲထိခိုက်ပေါ်ပေါက်ခဲ့လို့ရှိရင်တော့ဒါကျွန်တော်ကပဲလာအသေးကိုစားအဓိကကတော့ဒီအသိကတော့ဘာမှတော့မဆိုင်ပါဘူးလုတ်ဝိုင်းလုတ်တဲ့ gain တဲ့လူတွေရဲ့ကိုစားကျွန်တော်အနှူးညော့အားလုံးကိုတောင်းပန်ပါတယ်အဲ့တော့ကျွန်တော်တို့ကဒုစရာကိုဘလို့မှရွယ်ချက်မပါဘဲနဲ့တည်င်းကဖြစ်နေတဲ့အခိုက်အတန့်လေးမှာကျွန်တော်တို့ဟိုပေါ်လာတဲ့စိတ်ရဲ့အမနည်းအလျောက်ပေါ့နော်ကျွန်တော်တို့ပြောမှပြီမှဆိုမှလေးတွေရှိတဲ့အပေါ်မှာကျွန်တော်တို့တီးခံခွင့်လုပ်ပြီးဖို့အတွက်ကျွန်တော်တောင်းပန်ရင်းနဲ့ကျွန်တော်ဒီကုန်းချုပ်ပါတယ်ဒီခုဆက်လက်ပြီးတော့ကျွန်တော်တို့လောကချမ်းသာဘုရားကျောင်းဗရဏနာခဆရာတော်အရှိန်တကာနေပြီးတော့သင်္นานနဲ့ပတ်သက်ပြီးတော့ဩဝါဒစကားအနေငယ်မိကြပေးဖို့ဖြစ်ပါတယ်
Yeah,
New Jersey လည်း လာ ကြ တယ် New York လာ ကြ ပြီး တော့အဲ New York ကြ ဘုန်းကြီးတို့ဝင်လာပါတယ်ဒါဒီကျေစကသိတဲ့ညွန်ညာဘလို့သူတို့ကသူရဲ့အသိဉာဏ်နဲ့လာ ကြ တာပဲအဲဒါသူကဘုန်းကြီးကပုံမှန်တိုက်တွန်းပြီးကြမလို့အဲသူတို့တရားနာပြီးတော့စိတ်ဝင်စားပြီးလာ ကြတယ်တရားဆွဲဆောင်မှုအများကြီးရှိတယ်နော်ဆရာကြီးလည်းပဲတတော်ရရှိပြီးတော့အဲဓမ္မကိုတစ်စီပြုလုပ်နေပါစေ။အဲမြန်မာပြည်မှာကြိုကြားပြီးတော့ကဘာကျော်တဲ့ဆရာကြီးဖြစ်ပါစေ။အဲဝိပဿနာမိတ်ဆက်တင်နာနေပြီးတော့ဝိပဿနာကိုယ်ကြီးပြတင်နာကိုတခါတင်နာနေပါစေလို့ဘုရားရှင်ရဲ့ရှုမဲ့ဆုတောင်းအဲဆုတောင်းဘုရားစကားပြောကြားနေပါလေ။အလုံးလုံးလေးလုံးလုံးလေးပါ